အားလုံးမင်္ဂလာပါခင်ဗျာ YaTu professional fashion school PFA ကနေကျေးဇူးပါတယ်ခင်ဗျာ ကျွန်တော် YaTu fashion design school ကနေပြီးတော့တရက်3/2023ခုနှစ်ကနေစပြီးတော့မှ professional fashion school PFA ဆိုပြီးတော့ပြောင်းလဲပြီးတော့ဖွင့်လှစ်လိုက်ပြီဆိုတဲ့အကြောင်းကိုလည်းအားလုံးကိုသတင်းကောင်းပါကြေညာအပ်ပါတယ်ခင်ဗျာ 2023 ခုနှစ်မှာစတင်၍အသံမွေးဝန်ကြောင်းပညာရပ်ဖြစ်ဘဝရည်တည်လူတို့များအတွက် fashion design ပညာရပ်တစ်ခုတည်းတာမကပဲ ဒီဗီဒီယိုလေးမှာအားလုံးကိုသတင်းကောင်းပါချင်တာကတော့ကောက်တစ်ခုကိုတက်တက်တာတာဝန်ယူရဲအချိန်မတက်မထားကိုကာလမတက်မထားပါဘူးခင်ဗျာပြီးတော့ကျွန်တော်တို့ LAN FROM HOME ဆိုတဲ့တင်တန်းလေးကိုလည်းလက်ရှိဖွင့်လှစ်ထားပါတယ် LAN FROM HOME လေးထဲမှာတော့ခု Better Best ဆိုပြီးတော့တန်ခွဲ၃ခုရှိပါတယ် Good Class ကတော့ကျွန်တော်တို့ကသင်္ကန်းကာလအဖြစ်လေးလကြာမြင့်ပါမယ် Better ဆိုတဲ့အတန်းလေးကတော့ကျွန်တော်တို့သင်္ကန်းကာလက၆လကြာမြင့်ပါမယ်